အားလုံးပဲမင်္ဂလာပါ။ Ingyin education မှာယနေ့သင်ကြားမယ့်သင်ကြားရေး lesson ကတော့ G6 သင်ယူအခန်း3ရဲ့ Lesson-44 ပဲဖြစ်ပါတယ်။ဆရာတို့ပုဒ်စာနံပါတ်6ကိုဆက်လက်လေ့လာလိုက်ရအောင်ပါ။ပုဒ်စာနံပါတ်6မှာဆိုရင် 3.102 လက်မသည် 7.87908 စင်တီမီတာနှင့်ညီမျှသောတလက်မတွင်စင်တီမီတာညီမျှရှိသနည်းလို့မေးထားတာပဲဖြစ်ပါတယ်။ပေးထားသောစင်တီမီတာသည်စုစုပေါင်းတန်ဖိုးပါ။ဘယ်နှလက်မဤစုစုပေါင်းတန်ဖိုးလဲဆိုရင်3လက်မဤစုစုပေါင်းတန်ဖိုးပါ။ပုဒ်စာကလိုချင်တာသည်တလက်မမှာစင်တီမီတာဘယ်လောက်ရှိမလဲဆိုတာကိုလိုချင်တာပဲဖြစ်ပါတယ်။ထို့ကြောင့်ဆရာတို့ပေးချက်လေးရေးလိုက်ပါပြီ။ 3.102 လက်မသည် 7.87908 စင်တီမီတာနဲ့ညီမျှပါတယ်။တလက်မမှာဆိုရင်ဘယ်လောက်စင်တီမီတာရှိမလဲသိချင်တာပါစုစုပေါင်းကိုတီးအရေးအတွက်နဲ့စားမှာပဲဖြစ်ပါတယ်စုစုပေါင်းစင်တီမီတာသည် 7.87908 ပဲဖြစ်ပါတယ်ရှိတဲ့လက်မရေတွက်သည် 3.102 ပါဒါကိုဆရာတို့ကစားပေးလိုက်မယ်ဆိုရင်တလက်မမှာရှိမဲ့စင်တီမီတာရေတွက်ကိုရရှိမှာပဲဖြစ်ပါတယ်စားကိန်းသည်ဒသမကိန်းဖြစ်နေပါတယ်ဒါကိုဆရာတို့အပြေကိန်းပြောင်းပါမယ်ဒသမ3နေရာပါသည့်အတွက်1000နဲ့မြောက်ပါမယ်။ပိုင်းခြေကို1000နဲ့မြောက်ရင်ပိုင်းဝေကိုလည်း1000နဲ့မြောက်ပါမယ်။ပိုင်းခြေကို1000နဲ့မြောက်လို့ရရှိလာသောတန်ဖိုးသည်3102ပဲဖြစ်ပါတယ်။ပိုင်းဝေကို1000နဲ့မြောက်ပါမယ်။စားရင်8တို့မြောက်ရင်နောက်ဆုံးပါဒသမ3နေရာစုပ်ပါမယ်။9နဲ့0ကြားကိုရောက်ရှိသွားမှာပဲဖြစ်ပါတယ်။ရရှိလာသောတန်ဖိုးသည်7879.08ပဲဖြစ်ပါတယ်။ 7879.08 ကိုတီး၍3102နဲ့စပေးမှာပဲဖြစ်ပါတယ်။စားလို့ရရှိလာသောတန်ဖိုးသည် 2.54 ပဲဖြစ်ပါတယ်။စင်တီမီတာလို့ပြောသည့်အတွက်ဆရာတို့နောက်မှာစင်တီမီတာလေးထည့်ပေးလိုက်ရင်ရပါပြီ။တလက်မတွင်စင်တီမီတာညီမျှရှိတဲ့နည်းဆိုရင်တလက်မတွင် 2.54 စင်တီမီတာရှိပါတယ်။ယနေ့သင်ကြားပေးခဲ့တဲ့ပုဒ်စာနံပါတ်6ရဲ့ရှင်းလင်းချက်ကိုနားလည်လိမ့်မယ်လို့ထင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ရှင်လန်းချမ်းမြေ့ကြပါစေဗျာ